life is so dangerous, man. 2017 3C Trilogy. Yeah. ကြည့်ဘောချေလုံးရက်ခဲတာတောင်းခိုးရခိုးတဲ့နဲ့ချောက်ခုတော့ဝတော်လာလည်းရှိပါဖြူနေစိတ်ဝေးရမှာချောက်သူအဲ့တော့အစင်းကလည်းမကောင်းဘူးနောက်ဆုံးနဲ့ဥပီတိုင်းလူကြောက်တဲ့ယူပီတိုင်းနဲ့ပြန်ပြောရင်ခုဒီမိုက်စိတ်ပြက်လက်ပြက်ဖြစ်နေခဲ့တဲ့ပညာရေးတဲ့လူတွေရဲ့စိတ်ကတချို့ကိုလဲငါသိရသေးတယ်အဖေနဲ့မရှင်အေးခဲ့ကြာရှုံးမှုမြင်မှသေးတယ်ငါလည်းငါရှာပြီးငါဆုံးထိရောက်အောင်ငါပြေး